อารมณ์ไม่มิงลาบาชะมะเลชะนันมาจุสุไลบาเรอะคูตุยอะอัญญ์ปี้สีเมอะเมยุสุปชะนีเลโกจนอเปียวปะไปตัวบาเมอะเมยุวันเกจีโกยีเซวีรอมาชะเมโอเทมายีเทบีเปียวไลบาปิโลชิยเนาะดิโลเปียวเนเดเฉิงมาจะตุนผิวอูจีตะโลเนจิงงาเซกรันโกนวาวีรอมาทองทาไปบา มอลาอูนี่เนี่ยช่องเนี่ยมอชรูมโมโกปုံบาได้หลีทาไปบาเอลิมิโอสแตนบายลงในได้เฉยมาเว้ยคุณน่ะก็ปยုတ်ทาได้อเมยูโอลีก็สูลาบาบีจิจิไล่บาอปอยามาอญิจี้ดิอายถั่วลาบาได้อะจองดียาโกไม่อยู่เว้ยเนี่ยอเมยูดิโกเซวีรอมาโออติดแท้มาเปลี่ยนเลยวีรอมาแท้ไล่บา ကျွန်တော်ကတော့ဒီပရက်ရှာအိုးထဲကိုထည့်လိုက်ပါတယ်ဒီပရက်ရှာအိုးလေးနဲ့ပဲကျွန်တော်ချက်ပြပေးထားပါတယ်ခုနကစက်သွင်ဖြူနဲ့ဂျင်းကိုထည့်လိုက်ပါအရသာအတွက်ကတော့စားနဲ့ကျွန်တော်ပုံစံ၆မုံကိုအသုံးပြုထားပေးထားပါတယ် สาเนี่ยปะซุน6หมုပ်แท้ပြီးပြီဆိုလို့ရှိရင် mushroom หมูมาแท้ขึ้นมายีแท้ไปပါยีอยู่တော့อเมยูမြုပ်ได้ที่ပဲကျွန်တော်ထည့်ထားပေးထားပါတယ်အဲ့ဒါပြီးရင်တော့ mushroom โมကိုထည့်ပြီးတော့มาโอဖုံဖုံပြီးတော့มาစတင်၍ချက်လို့ရပါပြီโอเคပါကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ရသေးဘူးဆိုရင်လုပ်ထားပေးပါနောက်တဲ့ဗီဒီယိုအစ်တီတင်တဲ့အခါမှာသိရှိရအောင်လို့လည်းဘေးနန်းက notification bell ကိုလည်းနှိပ်ထားပေးပါသိသိတင်ပါတယ် အခုဆိုလို့ရှိရင်မီးကိုမီဒီယံနဲ့ဖွင့်ပြီးတော့မှချက်နေပါပြီ။ဒီပရက်ရှာအိုးလေးနဲ့ကြတော့45မိနစ်လောက်ဆိုလို့ရှိရင်ရိုးရောအသားပါမီးသွားပြီဖြစ်ပါတယ်။ပရက်ရှာအိုးမရှိတဲ့ပဲရိုးရိုးအိုးနဲ့လည်းချက်လို့ရပါတယ်။ရိုးရိုးအိုးနဲ့ဆိုလို့ရှိရင်တော့တစ်နာရီခွဲလောက်တော့ချက်ရပါလိမ့်မယ်။ ဒီလိုမျိုးစူလာပြီးဆိုလို့ရှိရင်တော့ကျွန်တော်တို့ခုနကအရသာအတွက်ကျွန်တော်တို့ပြန်ပြီးတော့မီးကြီးဖို့လိုပါတယ်ပြီးတော့ခဲတော့မိုလာဥတဲပဲခဲဖို့လိုပါတယ်အဲ့ဒါကြောင့်မလို့အိုးဖုံးကိုဖွင့်ရပါမယ်အိုးဖုံးကိုဖွင့်ခြင်းဒီလိုလေကိုထုတ်ပေးပါလေမထုတ်ပဲဖွင့်လို့ရှိရင်ထဲအားတွေကကန်ထွက်ပြီးတော့မလူကိုအန္တရာယ်ဖြစ်စေတဲ့အတွက်အဲ့ဒါတော့သတိထားပေးရပါမယ် လေကုံမှာပဲဒီပရက်ရှာအိုးလေးကိုအဖုံးဖွင့်ပါအခုဆိုရင်လေကုံဖြစ်တဲ့အတွက်ပရက်ရှာအိုးကိုဖွင့်လို့ရပါပြီအယိုးနဲ့သားပြီးတော့ mushroom မူလဲနူးလို့သွားပါပြီအခုဆိုလို့ရှိရင်ကျွန်တော်တို့ခုနကတီးထားတဲ့ carrot မိုလာဦးနီ ကိုစထည့်ပြီးတော့မှနောက်ထပ်10မိနစ်ထပ်ချက်ရပါမယ်။ရသာတော့မီးဖို့လိုပါတယ်။တကယ်လို့ အငန်အချိုးလိုအပ်တယ်ဆိုလို့ရှိရင်လိုအပ်သလိုစားနဲ့ပုံစံမုံကိုထည့်လို့ရပါတယ်ဒီချက်နီးလေးကတော့ရိုးရိုးရှင်းရှင်းလေးနဲ့ကျွန်တော်ချက်ပြထားခြင်းဖြစ်ပါတယ်လူတိုင်းလူတိုင်းလည်းချက်စားနိုင်တဲ့ဟင်းတစ်ခွက်ဖြစ်ပါတယ်ဆုတ်တစ်ခွက်လည်းဖြစ်ပါတယ်ပေါ့နော်ဒါကြောင့်မလို့အာမိမိအိမ်မှာ အလွယ်တကူချက်ပြုတ်စားတော့နိုင်တဲ့ဟင်းလျာလေးကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်
디메스ရည်ရဆိုလို့ရှိရင်ခွန်အားကိုလည်းဖြစ်စေတယ်။တွေးရကိုလည်းအမြန်ပြည့်စေတဲ့အတွက်လူတိုင်းလူတိုင်းနဲ့လည်းတင့်လျော်တဲ့စွတ်ကြီးရည်တပွဲဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ကဲရော့လည်းနူးလို့သွားပါပြီ10မိနစ်ပြည့်ပြီဖြစ်တဲ့အတွက်အားလုံးအချိုငံလည်းအရသာလည်းပုံမှန်ဖြစ်သွားပြီဖြစ်တဲ့အတွက်အလွန်ကောင်းတဲ့အရသာရှိတဲ့အမဲစွပ်ခင်းရီအမဲယိုစွပ်ခင်းရီတပွဲရရှိလို့သွားပါပြီအခုဆိုလို့ရှိရင်စွပ်ခတ်သေးကိုထည့်ပြီးတော့မှနန်းနံပင်လေးအုပ်ပါပြီးလို့ရှိရင်ငရုတ်ကောင်းမုံကိုခတ်ပြလိုက်ပါအဲဒါဆိုရင်တော့အလွန်ရတာရှိတဲ့အမေယိုစုဟင်းရီတပွဲရရှိလို့သွားပါပြီဟုတ်ကဲ့ပါကျွန်တော်ရဲ့ channel လေးကိုပြီးဆုံးအောင်ကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် bye bye